mingla ba shin 2024 khu ne December 9 ya ni sane ni mnat khin tadin mya go tin sat pe ba me shin တရုတ်နိုင်ငံကမြန်မာနိုင်ငံမြောက်ပိုင်းမှာအခြေအနေတွေကိုအနီးကပ်စောင့်ကြည့်နေပြီးတွေးဆောင်ဆွေးနွေးမှုပြုလုပ်ဖို့မြန်မာနိုင်ငံမှာသက်ဆိုင်ရာအဖွဲ့အစည်းတွေကိုတိုက်တွန်းလိုက်တဲ့ဆိုတဲ့သတင်းကရင်ပြည်နယ် KNU တမဟာ9နယ်မြေဖားပွန်ခရိုင်တွင်စစ်ကောင်စီတပ်ရဲ့တောင်တုံးလုံးစခန်းစင်စွဲတပ်စခန်းတို့ကိုသိမ်းပိုက်ရရှိပြီးလက်နက်40ကျော်ခဲယမ်းတွေနဲ့အတူစစ်တုပ်ပန်း36ဦးကိုပါဖမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းနဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမြောက်ပိုင်းမှာအခြေအနေတွေကိုအနီးကပ်စောင့်ကြည့်နေပြီးတွေးဆောင်ဆွေးနွေးမှုပြုလုပ်ဖို့မြန်မာနိုင်ငံမှာသက်ဆိုင်ရာအဖွဲ့အစည်းတွေကိုတရုတ်နိုင်ငံသားရေးဝန်ကြီးဌာနကတိုက်တွန်းလိုက်ကြောင်းသတင်းရရှိပါရယ်ရှင်ဖြစ်နိုင်သမျှတိုက်ပွဲတွေရပ်တန့်ကြဖို့ငြိမ်းချမ်းတဲ့နည်းလမ်းမှတစ်ဆင့်သဘောထားကွဲလွဲမှုတွေကိုဖြေရှင်းကြဖို့တင်းမာမှုအရှိန်မြင့်တာရှောင်ကျဉ်ကြဖို့မြန်မာနိုင်ငံမှာသက်ဆိုင်ရာဖွဲ့စည်းတွေကိုတိုက်တွန်းတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူလင်းချင်းကဒီဇင်ဘာလ4ရက်မှာပြောကြားခဲ့ကြောင်းသိရှိရပါတယ်ကိုကန်တပ်ဖွဲ့ MNDAA ကအပြစ်အခက်ရစဲကြောင့်အင်္ဂါနေ့ညပိုင်းကကြီးညာခဲ့ပြီးတရုတ်နိုင်ငံရဲ့ဈာဝင်ဖြန့်ပြေးမှုနဲ့အတူမြန်မာစစ်တပ်နဲ့ငြိမ်းချမ်းရေးဆွေးနွေးလိုတဲ့ဆန္ဒရှိတယ်လို့ပြောပါရယ်။လင်းချင်းက MNDAA ရဲ့အပြစ်အခက်ရစဲကြောင့်ကြီးညာချက်ကိုအပြုသဘောဆောင်နဲ့မှတ်ချက်ပြုခဲ့ပြီးတည်ငြိမ်မှုကိုဦးစားပေးဖို့အဖွဲ့အစည်းအလုံးအတွက်လိုအပ်တယ်လို့ပြောပါရယ်။တရုတ်နယ်စပ်ဒေသတွေမှာနေထိုင်တဲ့တရုတ်ပြည်သူတွေမြန်မာနိုင်ငံရှိတရုတ်စီမံကိန်းတွေကုမ္ပဏီတွေနဲ့လူပုဂ္ဂိုလ်တွေကိုမထိခိုက်စေသင့်ပါဘူးလို့သူကဆိုပါတယ်မြန်မာနိုင်ငံမြောက်ပိုင်းငြိမ်းချမ်းရေးလုပ်ငန်းစဉ်အပေါ်ထောက်ခံကြောင်းတရုတ်နိုင်ငံရဲ့ကတိကဝတ်ကိုလင်းချင်းကချက်လောင်းပြောကြားခဲ့ပြီးဆွေးနွေးမှုအဆင်ပြေစေရင်ဆက်လက်ကြိုးပမ်းဖို့ကတိပြုခဲ့ကြောင်းသတင်းရရှိပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကရင်ပြည်နယ် KNU တမဟာ9နယ်မြေဖားပွန်ခရိုင်တွင်စစ်ကောင်စီတပ်ရဲ့တောင်တုံးလုံးစခန်းစင်စွဲတပ်စခန်းတို့ကိုသိမ်းပိုက်ရရှိပြီးလက်နက်40ကျော်ခဲယမ်းတွေနဲ့အတူစစ်တုပ်ပန်း36ဦးကိုပါဖမ်းဆီးရရှိခဲ့ကြောင်း KNLA ရှေ့တန်းသတင်းရင်းမြစ်တချို့ထံမှသတင်းရရှိပါရရှင်ဒီဇင်ဘာလ3ရက်နေ့မှာဖားပွန်ခရိုင်စစ်ကောင်စီရဲ့စင်စွဲတပ်စခန်းကို၎င်းဒီဇင်ဘာလ4ရက်နေ့မှာတောင်တုံးလုံးတပ်စခန်းကို၎င်းအတီးတီးသိမ်းပိုက်ရရှိကြလက်နက်40ကျော်ခဲယမ်းတွေနဲ့အတူသိမ်းဆဲရရှိကြောင်းစစ်တုပ်ပန်း35ဦးကိုလည်းဖမ်းဆီးရရှိထားကြောင်းသိရှိရပါတယ်သက်ဆိုင်ရာကတရားဝင်ထုတ်ပြန်ပါလိမ့်မယ်တော်လန်ရေးဘက်ကအထူးအခိုက်အနှဲကျင်းတော်ရှိတဲ့မထောစခန်းကနေထွက်ပြေးလာတဲ့စစ်သားတွေကိုလည်းဖမ်းဆီးရရှိတယ်လို့တော်လန်ရေးရှေ့တန်းသတင်းရင်းမြစ်ကဆိုပါတယ် KNLA ကသိမ်းပိုက်လိုက်တဲ့စစ်ကောင်စီတပ်စခန်းနှစ်ခုကအင်အားများတဲ့တပ်စခန်းတွေဖြစ်ပြီးဗျူဟာအရာအရေးပါတဲ့တပ်စခန်းတွေဖြစ်ကြောင်းလမ်းမဆက်တဲ့ရေးကိုထိန်းချုပ်နေတဲ့စခန်းတွေဖြစ်ကြောင်းသိရှိရပါတယ် KNLA ကဖာပွန်မြို့နယ်အတွင်းဖာပွန်ကမမောင်လန်းအနီးဝန်းကျင်ရှိကူစိခေါ်ဘုံမထောစခန်းအပါအဝင်စခန်းတွေကိုတောက်လျှောက်သိမ်းပိုက်လျက်ရှိကြောင်းသတင်းရရှိပါရယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းတပိတ်ချင်းမြို့နယ်တွင်ငယ်ကြီးရွာရှိတော်လန်ရေးတပ်များသိမ်းပိုက်ထားတဲ့စခန်းအချို့ကိုစစ်တပ်ကထိုးစစ်ကြောင်းပြန်လည်လွတ်လိုက်ရကြောင်းသတင်းရရှိပါရယ်ရှင်ဒီဇင်ဘာလ4ရက်နေ့တွင်အဲဒီစခန်းအချို့ကိုလက်လွတ်လိုက်ရခြင်းဖြစ်ပြီးတွင်ငွေကြေးရာတစ်ခုလုံးမှာစုပ်ခွာလာရခြင်းမဟုတ်ကြောင်းပြည်သူ့လွတ်မြောက်ရေးတပ်မတော် PLA ထံကသိရှိရပါတယ်တွင်ငယ်ကတိုက်နယ်ကြေးရွာဆိုတော့အကွက်တချို့ကနေနည်းနည်းဆုတ်ပေးလာရတယ်အခြေအနေအရနောက်တလန်ဆုတ်ပေးလိုက်တဲ့ပုံစံမျိုးပါပဲလို့ PLA အထွေထွေအတွင်းရေးမှူးရဲဘော်နီနီကျော်ကပြောပါတယ်နိုဝင်ဘာလ15ရက်နေ့မှာစပြီးအမတ်ဆက်သုံးတမ်းမြင့်လေးကျင်းရင်တင်တန်းကြောင်းရှိစစ်ကောင်စီတပ်ကမြေပြင်နဲ့ဝေဟင်ထိုးစစ်ဆင်လာခဲ့ခြင်းဖြစ်ပြီးတော်လန်ရေးတပ်တွေကလည်းပြန်လည်တိုက်ခိုက်နေကြောင်းရဲဘော်နီနီကျော်ကပြောပါရယ်ကျမတို့နဲ့ TNLA နောက်ပြီးတခြားတပ်ပေါင်းစုတွေရှိပါသေးတယ်အစွမ်းကုန်တိုက်ပွဲဝင်နေပါတယ်ရန်သူဘက်ကအကြအဆုံးတွေများတယ်ဒဏ်ရာရတာတွေလည်းရှိတယ်အရေးအတွက်တော့မသိရသေးပါဘူးလို့သူကပြောပါရယ်
တာတာကဆက်သုံးချက်ဟာမြစ်ကြီးနာဗန်းမော်မန္တလေးကလမ်းပိုင်းရှိမိုးမိတ်မြို့ကိုသွားတဲ့လမ်းဆောင်မှာတရှိကစစ်သားအင်အားခန့်မှန်းကြီး900မှတ1000ကျားရှိကြောင်းသိရှိရပါတယ်။ဩဂုတ်လ10ရက်နေ့မှာတပိတ်ချင်းမြို့နယ်တွင်းငယ်တပ်စခန်းကိုတန်လေးနဲ့ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အိန္ဒိယအစိုးရအနေနဲ့မြန်မာအရေးဖြေရှင်းမှုကျိုးပန်းနေရာမှာတော်လန်ရေးအင်အားစုတွေနဲ့တရားဝင်တွေ့ဆုံမှုတိုက်တွန်းကြောင်းအရက်ဘတ်ဖွဲ့စည်းလေးခုကဒီဇင်ဘာလ9ရက်နေ့မှာထုတ်ပြန်လိုက်ကြောင်းသတင်းရရှိပါတယ်ရှင်။အိန္ဒိယဖော်မြန်မာသွေးစွန်ငွေဖြတ်တောက်ရေးအဖွဲ့ BMC လူမျိုးပေါင်းစုံမျိုးဆက်တွေသွေးစည်းညီညွတ်တဲ့မဟာမိတ်အင်အားစု GSCN နဲ့မြန်မာဒီမိုကရေစီကာကွယ်ရေးဒက်ဖန်မြန်မာဒီမိုကရေစီ DMD အဖွဲ့တို့ကပူးပေါင်းတောင်းဆိုလိုက်တာဖြစ်ကြောင်းသတင်းရရှိပါတယ်ရှင်။ မြန်မာပြည်တွင်ပြည်ပခဖြစ်စဉ်ရေငြိမ်းချမ်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီရရှိရေးအတွက်အိန္ဒိယအစိုးရကအလေးထားစဉ်းစားပြီးသဆရာခေါင်းဆောင်တချို့နဲ့စတင်စကားပြောလာတဲ့အပေါ်ကြိုဆိုထောက်ခံတယ်လို့ဆိုပါတယ်။ဒါပေမဲ့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့နီးစပ်တဲ့အဖွဲ့အစည်းတွေကိုတရားဝင်ဖိတ်ကြားတွေ့ဆုံပြီးတော်လန်ရေးအင်အားစုတချို့ကိုတရားမဝင်နီလန်နဲ့တွေ့ဆုံတာကမာရွေနဲ့
Mugu, Mapimani Lina Jintumbu Adra, Titan Jow, Tobian Jama, Popia Tabare, India Nanganzai Wunji Tanaga, Amyudan Yinu Yi Asoya, and Yuji Guzaleri, Arakata Do Ee, Tim Yuda Dau, CNF, Tinny Nau Dapwe Sari Aquarine, Noe Malako Manga, Panama Trisong Kerelu, the Rinri Topo Kedow, the Dinya Shibare Shin. နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရှမ်းမြောက်ကိုကန်တမရော MNDAA ထိန်းချုပ်ထားတဲ့လောက်ကိုင်းမျိုးမှာပြည်မှုကျူးလွန်တဲ့လူ14ဦးကိုကိုကန်တမရော MNDAA ကလူအများရှိမှတရားစီရင်ပြီးလူတက်မှုနဲ့ပြန်ပေးဆွဲမှုကျူးလွန်တဲ့သူ6ဦးကိုတည်တံ့ချမှတ်ခဲ့တယ်လို့သတင်းရရှိပါရယ်ရှင် ဒီဇင်မာလာ9ရက်နေ့မနက်ပိုင်းမှာလောက်ကိုင်းမျိုးနဲ့မျိုးလယ်များပြည်သူရှိမှပြည်မှုကျူးလွန်ခဲ့သူ14ဦးကိုကိုကန်တက်ကတရားစီရင်ခဲ့တယ်လို့ဖြစ်စဉ်သိရှိသူအမျိုးသမီးတဦးကပြောပါရယ်လောက်ကိုင်းမှာစုစုပေါင်း14ယောက်ရှိတဲ့အဲ့ဒီအထဲမှာအမျိုးသမီး3ယောက်ပါတယ်တည်တံ့ချမှတ်ခံရတဲ့ဟာကမိန်ကလေး1ယောက်နဲ့ယောက်ျားလေး5ယောက်လို့ပြောပါရယ် တေးတန်ချမှတ်ခံရတဲ့အမျိုးသားငါးဦးဟာလူတက်မှုပြန်ပေးဆွဲမှုနဲ့တေးတန်ချမှတ်ခံရပြီးနောက်ထပ်တေးတန်ချမှတ်ခံရတဲ့အမျိုးသမီးကတော့လူတက်မှုနဲ့တေးတန်ချမှတ်ခံရတယ်လို့သူကဆက်ပြောပါတယ်တေးတန်မချမှတ်ခံရတဲ့ခုနှစ်ဦးကတော့ခိုးမှုလူရက်မှုလိန်လေဓမြတိုင်မှုတွေနဲ့နှိရှေထောင်းတန်ချမှတ်ခံရပါတယ်လို့ဆိုပါတယ် ပြီးခဲ့တဲ့အေဗီလာ24ရက်တုန်းကလည်းပြည်သူတွေအပေါ်ငွေကြေးအားဓမ္မတောင်းခံခြင်းပြန်ပေးဆွဲခြင်းအပြင်တပ်ဖြတ်မှုကျူးလွန်ခဲ့တဲ့အမှုတွေကြောင့် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကိုကန်တက်MNDAA ထိန်းချုပ်ထားတဲ့တရုတ်မြန်မာနယ်စပ်ဖြစ်တဲ့ချင်းရွှေဟော်ဂိတ်ကိုတရုတ်ဘက်ကပြန်ဖွင့်ပေးပေမဲ့မြန်မာဘက်ကကုန်သေးသေးတာကျင်းသွင်းလို့ရပြီးတရုတ်ကနေမြန်မာဘက်ခြမ်းကိုတော့ဘာကုန်ပစ္စည်းမှသယ်ယူလို့မရသေးကြောင်းသတင်းရရှိပါရယ်ရှင်ချင်းရွှေဟော်ဂိတ်ကိုနိုဝင်ဘာလနောက်ဆုံးအပတ်လောက်မှာစတင်ဖွင့်လှစ်ပေးခဲ့တာဖြစ
ပြောပါတယ်လက်ရှိအဲ့ဒီချင်းရွှေဟောကိန်းမှာကုန်ကားတွေကိုသာအဝင်ထွက်ပေးတာဖြစ်ပြီးလူဝင်ထွက်ကတော့မရသေးဘူးလို့ချင်းရွှေဟောမြို့မှာနေထိုင်တဲ့နောက်ထပ်ဒေသခံတဦးကပြောပါတယ်ပြောင်းလို့ကြံလို့မိသွေးတို့တရုတ်ဘက်ကိုစပြီးပို့နေကြပြီလေလူကတော့နောက်ပိုင်းတစ်ပြေးပြေးနဲ့ရမယ်လို့ထင်တယ်ကြံခုတ်တဲ့အလုပ်ကတော့ခေါ်နေပြီတစည်းကိုတရုတ်ငွေ300ပေးတယ်လို့ပြောပါတယ် အလာဒူပြီးခဲ့တဲ့နိုဝင်ဘာလ22ရက်ကလည်းချင်းညီနောင်မဟာမိတ်တုံးဘွယ်ထိန်းချုပ်ထားတဲ့ကျင်းစန်းကြော့ဂိတ်ကိုစတင်ဖွင့်လှစ်ပေးခဲ့ရာပြောင်မှုတစ်မျိုးတည်းကိုသာတင်သွင်းခွင့်ပြုပြီးတရုတ်နိုင်ငံကနေမြန်မာဘက်ကိုတော့ကုန်ပစ္စည်းတွေယူခွင့်နဲ့ဆက်လက်ကြားမြစ်ထားတယ်လို့သတင်းရရှိပါရရှင်။
Now tell the rain about Nene, Yakan Pine a drain, Arakata toy, Tain Totari, Yone Rishi, Pidu Rene Bubanga, Yale to Dari Long and Rego, those sound may be pizza, Tita can return ma, the Dena Shivare Shim. Natown Nasat Dongune, knowing Balama Satanga, Sikon Sine, eat up where a jar, Chipwa Kere, Taiwanata, Ne Ain Rene, a chicken a saw only Piazzi Kega, a soba Piazzi Murego, Yale Pian Symbol Adra. Ega usami, Pidu Rene Adu, Salomumia below Nijan, Tita can rega piovare. Tabin, Taipwe Gala Adrain, Lena Gine, Tailing in Rijau, the sea care any ain rego, Ega, and South Yasi Ripede, Tani, Wane, the Dogo Taupa Muri, below Bini Dale, Dishiabare. Tabin, Yakai Bine Adrain, Taipwe Rijau, the sea care, Len, the Damia Pianle Bubinchen, name your mind shin linchin. จำมายีเน่ลงจงยีลงงานรีโกอีกาลูกสาวลาจาวที่ตาแคนรีเอฟโยจาเจียดิชียาวาเร่โตโตใจเปรีจาวโอเอ็นส่งความทบีลายาดิสิบีชาวมียาซูฮาซาตาวีเอคาเครีจงจุนียาเรอเปียนสาวยาดิกาลาเพลูอันวีเรริลูอัลยาชิจาวเลสิบีชาวบีดูมียาโกกุญีเบนีดูมียาเทมาดิชียาวาเร่ ลูดาจินซานาทอกทายีเนพื้นบิวเยซายาปูบองสาวยะเยยอHDCOเยอซีเย็นคันซาทอกเปลี่ยนเจเอยะยะคายดีเนรวินဖြစ်ပွားခဲ့တယ်တနှစ်ကြိုက်ပွဲကာလအတွင်းတည်ဆုံခဲ့တဲ့စုစုပေါင်းယတအူရေ900300ဦးတည်ရှိခဲ့တယ်လို့သိရှိရပါတယ်အေးအေးအနေနဲ့တနှစ်ကျော်ကာလအတွင်းရခိုင်ဒီနေရှိမြို့နယ်17မြို့နယ်ကိုအပိတ်တန့်တင်ပိုင်နိုင်ခဲ့ပြီ တန်ရှိနေသေးတဲ့မျိုးတွေကိုတင်ပိုင်နိုင်ဖို့အတွက်ဆက်လက်ထိုးစဉ်ရှင်းလျက်ရှိကြောင်းသတင်းရရှိပါရရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းအတွင်းကတပည့်ရဖွဲ့တွေဒေသခံပြည်သူတွေကစစ်အာဏာရှင်စနစ်ကိုစန့်ကျင်ကြဖို့လှုပ်ဆော်ဆန္ဒပြတဲ့တပည့်တွေအတီးတီးပြုလုပ်ခဲ့ကြကြောင်းသတင်းရရှိပါရရှင်။ စကိုင်းတိုင်းရေမာပင်မြို့နယ်မှာຫນွေဦးတော်လန်ရဲ့အတွင်းကြဆုံခဲ့တဲ့ကျွေးရပေါင်းဆောင်တပိတ်ကော်မတီဝင်ကိုကျော်ဝင်းအောင်ရဲ့ကုဘိမန်ကိုကော်မတီဝင်တွေသွေးမအေးတဲ့ရွှေနယ်သွေးတပိတ်ကော်မတီအဖွဲ့ဝင်တွေနဲ့ပြည်သူတွေကတွားရောက်ပြီးအလေးအနီးပြုခြင်းနဲ့အတူနှင်းစီတွေနဲ့ဂုဏ်ပြုခဲ့ကြကြောင်းသိရှိရပါတယ်။ ရေမာပင်မြို့နယ်မြောက်ချမ်းမှာလဲအောင်လံလွင့်မြီတောင်သွင်းဤတပိတ်စစ်ကြောင်းကလဲအာနာရှင်စနစ်စန့်ခြင်းဤညာတပိတ်အဖြစ်ချီတက်ဆန္ဒထုတ်ဖော်ခဲ့ပါတယ်။အလားတူရေမာပင်မြို့နယ်မှာကြေးရွာတရွာမှာလဲအောင်လံလွင့်မြီရွှေရည်ကြီးလူလူတပိတ်စစ်ကြောင်းကစစ်အာဏာရှင်စနစ်နဲ့စစ်ကောင်စီရဲ့သွေးစွန်းငွေကိုစန့်ကျင်ကြဖို့ဆန္ဒထုတ်ဖော်ခဲ့ပါတယ်။ဆန္ဒပြသူတွေကစစ်အာဏာရှင်အလိုမရှိ
Wimapi, Sara Jujo than Rene, Cheetahs and Atobo Kaja down the day as she bade shame. Now, so the day in a bone in it, sick on see Taikai Muja, no Wimba Dalate Mabe, Nanga Dawa, a mutami chalcet of the songa, chalcet of Daya Yare Atema, a tardy darita, Shambi Nega, a Nazon Pidelo, Nema, a mutami tamaga. BWU ga tizimala ngaye ga thopyan khe chaung tadin ya shi ba de shin ti te song sayin rwe go tadin media rwe ga tasin su zi ga yu tha ra phet bi November la atwin sit kaung si ne la auk khan jap phwe ga a myo thami rwe a paw lu a khwe ye chou phaw da go BWU a phwe ga a te sait sayin pyu su chat rwe a ya a myo thami rwe te song khe ya mu go thopyan lai da phet ba de Sikansiye, Li Tangani, Bonje Taikai Raja, Amutami Donsa Kona Ute Song Kedalo, Piduri, Ni Ainri Wopiamatabi, Lena Jine Pikatajao, Amutami Sachau, Mataya Tapia Kayanga U, Nimio Mindao Na U, Misho Tapia Kayadu Jaulu, Popia Tabare, Eri Tegama, Shamyao Mashi U, Shantan Kona U, Pao Sanga Une, Yakai Binega Satong U, Mandaliga Sata U, Sagang Ranga say Uru Pitabi, Shambi Neha, Nuemala, Adrema, Amutami at the Song Shomu, and Yazon Pidelo Sovare, Tigai Daya Anine, Sigan Sie, Lijao Taikai Daja, Lizan Nau, Lena Jipi Kadaja, Satau, Mataya and Nijanaja Nau, Marine Pujin Naja Naune, Misho Raja, the U Susuba, Amutami Chalsa Don Shikevare. Shandi name Yao Baiha, Noem Bala Adrain, Sikong Sia Li Town Daikai Muja, Dayaya Amutami Sata Une, Tisong Dayaya Shidu Amyazon Pipare,
ပြီးခဲ့တဲ့အန်တိုဘာလာကလည်းစစ်ကောင်စီရဲ့၄ချောင်းတိုက်ခိုက်မှုတွေအပြင်မြေမြုပ်မိုင်းနဲ့စစ်ချောင်းထိုးဝင်ရောက်မှုတွေကြောင့်အချောင်းမဲ့ဖမ်းဆီးတပ်ဖြတ်ခံရမှုတွေကြောင့်အမျိုးသမီး54ဦးသေဆုံးပြီး44ဦးဒဏ်ရာရရှိခဲ့တယ်လို့ BWU ကထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ရှင်။